နောက်တစ်ခုကတော့ဒီ intro ဘာတူထဲမှာရှိနေတဲ့ color sampler တူဖြစ်ပါတယ် intro ဘာတူနေရာကို mouse နဲ့ right click နှိပ်လိုက်ပါပြီးတဲ့အခါမှာ color sampler တူဆိုတာလေးကိုရွေးပေးပါသူ့ကိုတော့မတို့ကဒီမှာကလေးတစ်ချက်နှိပ်မယ်ဆိုရင်တော့သူကဘာတွေကိုဖော်ပြပေးလဲဆိုလို့ရှိရင်ကလေးတစ်ချက်နှိပ်မယ်ဆိုလို့ရှိရင်သူ့ရဲ့တန်ဖိုး R တန်ဖိုးကဘယ်လောက် G တန်ဖိုးကဘယ်လောက် B တန်ဖိုးကဘယ်လောက်ဆိုပြီးတော့သူကဖော်ပြပါတယ်သူက၄နေရာအထိအသုံးပြုလို့ရပါတယ်နောက်တစ်ခုခရမ်းရအောင်တို့လိုချင်နေဆိုရင်ဒီမှာခရမ်းရအောင်နေရာကိုတစ်ချက်နှိပ်လိုက်ဒါဆိုရင်သူ့ရဲ့တန်ဖိုးကိုဒီမှာလာပြီးတော့တွက်ချက်ပေးပါတယ်နောက်ထပ်တန်ဖိုးတစ်ခုကိုသိချင်နေဆိုရင်တစ်ချက်နှိပ်လိုက်ပါဒါဆိုရင်လည်းသူ့ရဲ့တန်ဖိုးကိုဒီမှာလာပြီးတော့တွက်ချက်ပေးပါတယ်နောက်တစ်ခုလိုချင်နေဆိုရင်နောက်တစ်နေရာလေးမှာတစ်ချက်နှိပ်လိုက်ပါသူက၄ကအထိပဲထပ်ပြီးတော့နှိပ်လို့ရပါတယ်ဒီ sampler 2ကို၄ကထပ်ကြော်ပြီးတော့သုံးလို့မရပါဘူးအသစ်ပြန်စပြီးတော့အရောင်တွေကိုသိချင်တယ်ဆိုလို့ရှိရင်ဒီမှာ clear ဆိုတာလေးကိုနှိပ်ပေးပါဒါဆိုရင်အသစ်ပြန်စပြီးတော့မိမိလိုချင်တဲ့အရောင်ပေါ်မှာသွားပြီးတော့ sampler 2ကိုသုံးလို့ရပါပြီ၄ကပဲသုံးလို့ရပါမယ်၄ကထပ်ပို့ပြီးတော့သုံးချင်တယ်ဆိုရင်တော့ဒီမှာ clear ကိုနှိပ်ပြီးမှအသစ်ကပြန်စပြီးတော့သုံးလို့ရမှာဖြစ်ပါတယ်ဒီ color sampler တို့ရဲ့အဓိပ္ပာယ်ကတော့မိမိပုံထဲမှာရှိနေတဲ့ color တွေရဲ့ code တွေကိုကြည့်တာဖြစ်ပါတယ်